အားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒါဥရောပပြိုင်ပွဲတွေဘက်ကိုကြီးအာယုံဆိုင်နေတဲ့အချိန်တစ်ဖက်မှာတောင်အမေရိကဆုံးရဲ့ Copa America ပြိုင်ပွဲရှိတယ်။အဓိကကတောင်အမေရိကကနည်းနည်းတော့ကြောင်ပြ။ယူရိုပြိုင်ပွဲစကန်ဒီမှာယူရိုအသင်းတွေကချေဆန်းပွဲတွေကပ်ပြီးတော့ယူရိုကို prepare လုပ်နေတဲ့အချိန်တောင်အမေရိကအသင်းတွေက2022ကာတာကမ္ဘာဖလားကိုသူတို့ချေဆန်းပွဲကပ်နေရသေးတယ်။ဒါအဲ့နှစ်ပွဲကတော့ဒါ Copa အတွက်ပြင်ဆင်တဲ့ပုံစံမျိုးပေါ့။ဆိုတော့ Copa America ပြိုင်ပွဲကိုသူတို့1916ခုနှစ်ကတောင်လျှောက်တနည်းတစ်ချိန်ကျင်းပလာခဲ့တယ်။ပြိုင်ပွဲကိုတနည်းတစ်ချိန်ကျင်းပလာရင်က1969ထိကိုတနည်းတစ်ချိန်နဲ့ကျင်းပတယ်။ပြိုင်ပွဲကအရန်ပေါ်လုံးတယ်ဗျာ။ဒါတနည်းတစ်ချိန်ကျင်းပရင်ကနေ1969ကစပြီးတော့အဲ့ကနောက်ပိုင်းမှာ၄နှစ်တစ်ချိန်ပြောင်းလိုက်တယ်။2015ခုနှစ်မှာသူတို့၄နှစ်တစ်ချိန်ထိကျင်းပလာရင်က2016မှာသူတို့ရဲ့အထိမ်းအမှတ်နှစ်ပတ်လည်အဖြစ်အမေရိကန်နိုင်ငံမှာတွားပြီးတော့ Copa America ပြိုင်ပွဲကိုတွားပြီးတော့ဒီချိန်ကျင်းပခွင့်ရတယ်။အဲဒီမှာ2016မှာကျင်းပပြီးတော့မှ2019မှာမူလကျင်းပတဲ့၄နှစ် gap တင်ပြန်ကျင်းပတယ်။ဒီလိုကျင်းပနေရင်က2019မှာဘရာဇီးလ်ကနောက်ဆုံးကျင်းပတယ်။ဒါပေမဲ့သူတို့ဘက်က2020မှာပြန်ကျင်းပဖို့ရှိတယ်။ဘာကြောင့်လဲဆိုတော့သူတို့ကကမ္ဘာဖလားပြိုင်ပွဲနဲ့4 year gap တွေမှာနှစ်နှစ်ရှိဖို့အတွက်က2022မှာကမ္ဘာဖလားကျင်းပမယ်တကယ်လို့သာ2019အပြီးမှာ2023မှာကျင်းပမယ်ဆိုရင်တစ်နှစ်ချားပဲဆိုရင်ဒါနိုင်ငံ club သင်းတွေအတွက်လည်း effect ဖြစ်တဲ့အတွက်ကြောင့် okay ဥရောပပွဲလိုပဲငါတို့ကဂျားထဲမှာ quality ရှိဖို့လိုတယ်ဆိုပြီးတော့2019ပွဲကတော့ဟုတ်ပါပြီ2020မှာကျင်းပမယ်လို့လုပ်တယ်အဲ့အချိန်မှာ covid ဖြစ်သွားလို့2021ကိုရှုလိုက်တယ်နောက်ထပ်တစ်ပွဲကတော့2024ချားမှာကျင်းပမယ်ဆိုတော့ဒါဆိုရင်2022ကမ္ဘာဖလား2024 Copa ပြီးတော့မှ2026ကမ္ဘာဖလားဆိုပြီးတော့ဒီလိုအစဉ်လိုက်တွားမယ်ဆိုတော့ဒါ Copa America ပြိုင်ပွဲကိုဒီဒီချိန်ဖြစ်ကျင်းပဖို့ရာထားတာက Argentina နဲ့ Colombia Colombia ကသူ့နိုင်ငံမှာနိုင်ငံရေးပြိပခါတွေဖြစ်နေတဲ့အတွက်ဒါဘောလုံးပြည့်တက်တွေရောအားလုံးတို့ပါစိုးရင်ရတဲ့အတွက်သူတို့ကပြိုင်ပွဲကနေအရှိဖြစ်နှုတ်ထွက်သွားတယ်တဖက်မှာအာဂျင်တီးနားကလည်းပြိုင်ပွဲကျင်းပဖို့73ရက်အလိုချမှာပဲကိုဗစ် case တွေကအရန်တက်နေတဲ့အတွက်သူတို့ကိုယ်တိုင်ကလည်းနောက်ဆုံးမှလက်လျှော့လိုက်ပြီးတော့ထွက်လိုက်ရတယ်။အဲ့အတွက်ကြောင့် Copa America ပြိုင်ပွဲမှာ Asian ဟာ73ရက်မတိုင်မီမှာ Asian မရှိတော့ဘူးဖြစ်တယ်။ဆိုတော့တောင်အမေရိကဘောလုံးပွဲချုပ်ကစဉ်းစားတာပေါ့ Asian ဖြစ်ကျင်းပဖို့လုံရင်းကနောက်ဆုံးမှဒါ American တို့ Venezuela တို့ကိုလည်း offer ပေးခဲ့ပေမဲ့လေဒါ American ကတော့ဒါဒုတိယ first try ပေါ့ Brazil ကိုအရင် offer ပေးတယ်ဘရာဇီးကပြီးခဲ့တဲ့နှစ်ကလည်းအရှင်ဖြစ်ထားတော့ပူပူနွေးနွေးဆိုတော့နောက်ဘရာဇီးနေနဲ့ဒီဘက်နှစ်မှာတော်တော်လေးကန်ကောင်းတယ်ဗျာ2014ကမ္ဘာဖလားကျင်းပခွင့်ရတယ်2016ရီယိုအိုလံပစ်ကျင်းပခွင့်ရတယ်2019ကိုပါအမေရိကကျင်းပခွင့်ရတဲ့အချိန်2021မှာထပ်ရတော့သူကနှစ်နှစ်တစ်ချိန်လိုဖြစ်နေ14 16 18တခုပဲမပါဘူးနဲ့ဒါ19 21ပေါ့ဒါနဲ့ဘရာဇီးကအရှင်ဖြစ်လို့တယ်ဘရာဇီးအရှင်လို့တဲ့အခါမှာဥရောပအခြေစိုက်ကစားမတွေတော်တော်များများဒေါသထွက်ကြတယ်ဒါစန့်ကျင်မှုတွေတော့လုံးကြတယ်အဓိကကသူတို့လည်းရွေးစီအတင်းအတွက်ကိုနိုင်ငံကကိစီများတဲ့အချိန်မှာလုတ်တယ်ဆိုပြီးတော့ပြောထားတယ်ဒါပေမဲ့အခုတော့ဘရာဇီးကစုစုပေါင်းမျိုးကြီး၅မျိုးမှာကျင်းပမယ်ဒါကမ္ဘာဖလားတုန်းကကျင်းပခဲ့တဲ့အထင်ကြီးကွင်းတွေတော်တော်များများပါတယ်ဗျာအဲ့ထဲမှာပဲကွင်း၅ကွင်းမှာသူတို့ကျင်းပမယ်ထုံးစံတိုင်းဘူလူပွဲကတော့ဘရာဇီးရဲ့နာမည်ကျော်ရီယိုကမာရာကနာကွင်းကြီးမှာဘူလူပွဲကျင်းပမယ်ဘရာဇီးကအေရှင်ဖြစ်အုစုဘီပေါ့အုစုဘီမှာကိုလံဘီယာရဲ့ဘရာဇီးရဲ့ဗနီဇွဲလာရဲ့အက်ကွေဒေါ်ရဲ့ပေရူးရဲ့ပါပြီးတော့အုစုအေမှာတော့မူလကအရှင်ဖြစ်ခဲ့တဲ့အာဂျင်တီးနားရဲ့ဘိုလီးဗီးယားရဲ့ယူရုဂွေးရဲ့ချီလီနဲ့ပါရာဂွေးပါတယ်ဆိုပြိုင်ပွဲစတင်မဲ့ဂျွန်73ရက်ကနေ10ရက်နေ့အတွင်းကျင်းပမယ်ယူဂျီ၄မျိုးကကွင်းငါးခွက်မှာဘရာဇီးကကျင်းပပြီးတော့ဒါသူတို့အတွက်တမိုင်းတစ်လျှောက်မှာအရှင်ဖြစ်6ချိန်မြောက်ကျင်းပခွင့်ရတယ်ပေါ့ဘရာဇီးတင်းကိုကြည့်တဲ့ခါမှာလိုက်ရှင်မှာနေမာရှိတယ်ဖာဘီနိုရှိတယ်ရီချာလ်ဆန်ရှိတယ်ဂါဘရီယယ်ဂျေဆုရှိတယ်ကွင်းလယ်မှာလည်းအခုနေရာရလာပြီးတော့ဘရာဇီးလေမျိုးစင်ဖြစ်လာတဲ့ဖရက်ပါဝင်ကက်ဆမီရိုရှိတယ်ဖာဘီနိုလည်းရှိတယ်တောင်မန်နေကွင်းလေခန်းစစ်ကိုသမားကိုသမားဆိုအက်ဒါဆင်ရောအလစင်ရောဘက်ကာရောအားလုံးတောက်တင်းတဲ့အခါဘရာဇီးဟာဘူဆွဲဖို့ရည်ပန်းစားဆိုးပြီးခဲ့တဲ့နှစ်ပြိုင်ပွဲရဲ့ချန်ပီယံလည်းဖြစ်တယ်ကိုပါအမေရိကပြိုင်ပွဲရဲ့အုပ်စုပွဲစဉ်တွေမှာဘရာဇီးကဗင်နီဇွဲလာနဲ့ကန်ရမယ်ဘရာဇီးနေနဲ့အိမ်ကွင်းမှာကန်ရတဲ့အတွက်ကြောင့်ခြေစမ်းရအကွာကြီးပဲတောင်အမေရိကဆိုမှလည်း6ပွဲလုံးကန်ပြီးခြေစမ်းပွဲနိုင်ထားတယ်ဘရာဇီးမှာတိုက်စစ်ပိုင်းမှာနေမာရောရီချာလ်ဆန်တို့ဂါဘရီယယ်ဂျေဆုအပြင်တစ်ဖက်မှာလည်းဖမီနိုတို့ဘာလို့လဲလူဆုံနေတကယ် quality ပဲကွင်းလယ်မှာ fret နေရရလာလို့ဒါဖာဘီညိုရောဒါကက်ဆမီရိုရောပါတယ်နောက်ခန်းစစ်ကဒီယာဂိုဆီလ်ဗာအပါဝင်မာကီညိုတကယ်တောင်တင်းတဲ့အသင်းဖြစ်တဲ့ကြောင့်ဘရာဇီးကိုရှင်နိုင်မှုခက်တယ်ဒါဘရာဇီးနေတဲ့အင်ကွင်းဗင်နီဇွဲလာနဲ့ပွဲဟာသူရဲ့ပွဲပဲပြီးတော့မှသူတို့အုပ်စုထဲကပဲကိုလံဘီယာကတော့အက်ကွေဒေါ်နဲ့ကန်ရမယ်ကိုလံဘီယာနေနဲ့တောင်တင်းတဲ့အသင်းသူတို့2010မှာချန်ပီယံဖြစ်ခဲ့ပူတယ်ဒါပေမဲ့လက်ရှိကိုလံဘီယာအသင်းကတောင်အမေရိကဆိုမှတကယ် struggle ဖြစ်နေတယ်လက်ရှိကိုလံဘီယာဆိုရင်တောင်အမေရိကမှာ6ပွဲမှာ10ပွဲရထားတယ်ဒီချက်ကြောင့်ကိုလံဘီယာအသင်းနေနဲ့အရင်လိုကောင်းပါမလားဟိုတနေ့ကအာဂျင်တီးနားနဲ့ကစားတဲ့ပွဲမှာတော့နောက်က
ကလိုက်ပြီး90စီတီချတဲ့အတွက်ကြောင့်ကိုလံပီးယားကတော့အက်ဂွေဒေါကိုတော့သူတို့အနေနဲ့ကြော်ဖြတ်နိုင်စွမ်းရှိတယ်။နောက်နေ့ပွဲကတော့အာဂျင်တီးနာကချီလီနဲ့ခံရမယ်။2015နဲ့16ကိုပါအမေရိကဖိုင်နယ်နှစ်ကြော့ကန်ထားပြီးရှုံးထားတဲ့အာဂျင်တီးနာအတွက်လက်စားချီးမွမ်းရမယ်ပွဲ။ဟိုတနေ့ကကစားတဲ့တောင်အမေရိကဆိုပါပဲအာဂျင်တီးနာကချီလီကိုမနိုင်ဘူးဗျ။ဒါဒီပွဲမှာရောနိုင်မလား။အဓိကကအာဂျင်တီးနာကိုကျွန်တော်တို့ကုန်ဆန်းဖြစ်တဲ့အချက်ကလက်ရှိနီးပြလီယိုနက်စကာလိုနီရဲ့ရည်ချင်းပဲသူ့ရဲ့နီးပြရည်ချင်းဟာတတော်ကိုတည်တာတယ်ဗျဘာမှဖြူဟာမရှိတဲ့အတွက်ကြောင့်အာဂျင်တီးနာဟာ struggle ဖြစ်နေတယ်ဒါကြောင့်ချီလီနဲ့ပွဲဟာအာဂျင်တီးနာအနေနဲ့အိမ်ပွဲမှာခံရတာတော့ခက်ခဲတာချီလီကလည်းခတ်မှာမှကစားတတ်တဲ့အသင်းဖြစ်လို့ပွဲကတော့ပွဲချက်ကစားရမယ်အဲ့ဒီမှာပဲပါရာဂွေးနဲ့ဘိုလီးဗီးယားရဲ့ပွဲလည်းရှိတယ်ပါရာဂွေးရောဘိုလီးဗီးယားကတူမသားကိုမသားပဲတောင်အမေရိကဆိုမှဆိုရင်တော့ပါရာဂွေးကတော့မဆိုးဘူး9မတ်ရထားပြီးတော့ဘိုလီးဗီးယားကတော့9မတ်ရထားတယ်ဒါအဖွဲ့ပွဲ၄ပွဲပေါ်အာဂျင်တီးနာကချီလီပါရာဂွေးနဲ့ဘိုလီးဗီးယားဘရာဇီးကဗင်နီဇွဲလားနဲ့ကိုလံဘီယာနဲ့အက်ဂွေဒေါပါကိုပါအမေရိကပြိုင်ပွဲကိုဘရာဇီးကကျင်းပတဲ့အဖွဲ့ပွဲ၄ပွဲပါပြိုင်သက်တည်ဘလို့မြင်ကြလဲအာဂျင်တီးနာရဲ့ chance ကဘယ်လောက်ရှိလဲဒါကိုလံဘီယာတို့ဥရုဂွေးတို့အပါအဝင်ချီလီတို့ရဲ့ chance ကရောလက်ရှိ champion ဘရာဇီးကိုရောဘယ်သူတားဆီးနိုင်မလဲကိုယ့်ရဲ့အမြင်လေးတွေကိုကွန်မန့်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောနေအားလုံးကိုကျေးဇူးတင်ပါတယ်အကြီးတော်ဘုံအောင်ရမြည်